အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်အခုဒီ lesson မှာကျတော့ကျွန်တော်ဗီဒီယို export ထုတ်တော့မယ်ပေါ့နော်ဗီဒီယိုထုတ်လိုက်တော့မယ်ဆိုတော့ export ကို exporting လုပ်တော့မယ်ပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ကအခုကကျွန်တော်တို့ဒီဗီဒီယို edit လုပ်တာလေးပြီးသွားပြီပြီးသွားပြီကျွန်တော်တို့ဒီမှာဒီဖြတ်တာတောက်တာတွေ subtitle ထည့်တာတွေ background music ထည့်တာတွေeffect ထည့်တာတွေပြီးလို့ရှိရင်ကျွန်တော်တို့ဒီ color ထည့်တဲ့ဟာတွေ color chain တဲ့ဟာတွေပေါ့เนาะဆိုတော့ကျွန်တော်တို့အကုန်လုံးပြီးသွားပြီ project ခုလုံးကျွန်တော်တို့ပြီးသွားပြီပေါ့ဆိုတော့ကျွန်တော်တို့အဲ့ဒါပြီးသွားပြီဆိုတော့ကျွန်တော်တို့အဲ့ဒါကို export ထုတ်တော့မယ်ဆိုတော့ကျွန်တော်တို့ဘယ်လိုဒါကိုကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ဒါအခု project ရဲ့နောက်ဆုံးပိုင်းပေါ့เนาะကျွန်တော်တစ်ခေါက်ကြည့်လိုက်ရအောင် final ပေါ့ကျွန်တော်ကတော့ daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစည်းကားမျိုးမှာနေပြီးတော့တပ်ပုံနဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကန်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ် okay ကျွန်တော်ရဲ့ tutorial ကျွန်တော်ရဲ့ lesson ရဲ့ဗီဒီယိုလေးပေါ့နော်ဆိုတော့ကျွန်တော်တို့ကအခု data ကို export ထုတ်တော့မယ်ဆိုတော့ဒီအပေါ်မှာကျွန်တော်တို့ export ဆိုရဲဟာရှိတယ်ဒီအပေါ်ဆုံးတောက်မှာပေါ့နော်ဆိုတော့ဒါလေးကိုနှိပ်လိုက်ဆိုတော့ဒီမှာပြတဲ့ဟာပါပြလဲဆိုတော့အခုလောလောဆယ်ကျွန်တော်ဒေါင်းလာတဲ့ version မှာဆိုရင်တော့ဒီလိုလေးဒီလောက်ပဲပြရပါဘောเนาะကျွန်တော်ထင်တယ်ဟိုပါ pro version ဝယ်ရင်တော့ကျွန်တော်တို့ဒီ resolution မှာကကျွန်တော် 4K 2K 4K လောက်ထိထုတ်လို့ရမယ်လို့သူတို့လို့ရတော့တယ်ဒါပေမဲ့အခုလောလောဆယ်ကျွန်တော်တို့ဒီမှာကြာတော့ 1080p ဘောเนาะ 1080p resolution ပေါ့เนาะhd full hd ပေါ့ဆိုတော့အဲ့အစင်ပဲထုတ်လို့ရတယ်ပေါ့เนาะဆိုတော့ resolution ကကျွန်တော်တို့ရွေးလို့ရတယ်ပေါ့เนาะကျွန်တော်တိတိလေးပဲလုပ်မလားနည်းနည်းလေးပဲလုပ်မလားအကြီးဆုံးလုပ်မလားဆိုတဲ့ဟာကျွန်တော်ရွေးလို့ရပါတယ်ကျွန်တော်တို့ data ကိုလိုချင်တဲ့ဟာရွေးမယ်ပြီးရင် frame per second ဆိုတာကြတော့ကျွန်တော်တို့ဒီ video ကိုကျွန်တော်တို့ ဘယ်နဲ့ frame per second နဲ့ထုတ်ကြမလဲဆိုတဲ့ဟာပေါ့เนาะကျွန်တော် standard ကတော့ကျွန်တော်တို့ဒီ30 per second ပေါ့ frame per second ဆိုတာကတစ်စက္ကန့်မှာဘယ်နှ frame လဲဆိုတဲ့ဟာပေါ့เนาะဥပမာဒီဘက်မှာ24ဆိုလို့ရှိရင်24 frame ကိုတစ်စက္ကန့်မှာ24 frame ပေါ့เนาะဒီလိုပဲဒီဘက်60ဆိုလို့ရှိရင်တစ်စက္ကန့်မှာ frame 60ပေါ့ဆိုအဲ့လိုမျိုးနဲ့ထုတ်မယ်လို့ပြောတာဖြစ်တယ်နောက်ပြီးတော့ဒီအောက်ကဟာကြတော့ bit rate ပေါ့နော် bit rate ကိုတစ်စက္ကန့်ကိုဘယ်နှမက်လို့ပြော bit rate ကြတော့ဘယ်လောက်လဲပေါ့နော်ဆိုတော့သူကအားလုံး default တော့အလယ်မှာပဲပြီးတယ်အကေကိုက fine size ကြီးကြီး quality ကောင်းကောင်းထုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ high ကိုထားလို့ရတယ်ပေါ့နော်ဒါမှမဟုတ်လဲကျွန်တော်တခါတလေကြရင်ကျွန်တော်တို့တတိလေးပဲ fine size တတိလေးပဲထုတ်ချင်တယ် resolution နဲ့အဲ့လောက်ပုံမှန်တင့်တင့်ဆိုလို့ရှိရင်ကျွန်တော်တို့နည်းလို့ရတယ်ပေါ့နော်နည်းမယ်ဆိုတော့ fine size တွေလည်းတေးရောမယ်ပေါ့ဆိုတော့အဲ့လိုမျိုးဖြစ်မယ်ပုံမှန်တော့ default မှာထားတယ်ပေါ့နော်ဆိုတော့ဒီ version မှာကဒါပဲပြတယ်ဆိုတော့ okay ကိုက resolution ကတော့တည်ရထားပါတော့အဲ့လောက်ကျွန်တော် full hd ထားမယ် frame per second တွေလည်းကိုရဲ့ကိုဘလောက်နဲ့ရိုက်ထားတယ်လဲဆိုတာလည်းမသိဘူးကိုရဗီဒီယိုကဘလောက်ဆိုတာလည်းမသိဘူးကျွန်တော် bit rate ကလည်းကျွန်တော်တို့ဘလောက်ဆိုတာလည်းမသိဘူးဆိုလို့ရှိရင်ကျွန်တော်တို့လုတ်လို့ရနေလန်တစ်ခုရှိတယ်အဲ့ဒါအကြောင်းဒီမှာ export original ဆိုတဲ့ဟာလေးကိုကျွန်တော် online online လေဆိုလို့ရှိရင်ဒီ bit rate ကတော့ကျွန်တော်တို့ထပ်တိုးထွားလို့ရသေးတယ်ထင်တယ် okay ဒါမဲ့ဒါထားလိုက်ပါတော့ကျွန်တော်ဒီလောက်မှာပဲကောင်းတယ်ပေါ့နော်အဆင်ပြေတယ်ကိုအကြီးကြီးလို့ကျွန်တော်ကိုထပ်လို့ပေါ့နော်ဆိုတော့ original export original လို့ဒါကိုကျွန်တော် online မှာဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုရင်ကိုရိုက်ထားတဲ့ video အတိုင်းပဲအဲထဲမှာရှိတဲ့ frame per second အတိုင်းပဲအဲသူကထုတ်ပေးမယ် resolution ကလည်းအတိုင်းပဲဥပမာဆိုကြပါဆိုကျွန်တော်တို့က1080နဲ့ထုတ်ထားရဆိုရင်1080ပေါ့နော်ဥပမာ920နဲ့ရိုက်ထားရဆိုရင်920ပဲထုတ်ပေးလိမ့်မယ် so frame per second ကလည်းသူရိုက်ထားတဲ့အတိုင်းသူ record လုပ်ထားတဲ့အတိုင်းပဲအဲ့အတိုင်းပဲကျွန်တော်တို့ထုတ်ပေးလိမ့်မယ်ပေါ့နော်ဆိုတော့ frame per second ကိုကျွန်တော်နည်းနည်းထပ်ပြောပြရမယ်ဆိုလို့ရှိရင်ဥမာတပ်ပုံတပုံက the frame ဟုတ်တယ်ကြာဒီလိုတပ်ပုံတပုံလေ the frame ဟုတ်တယ်
ဆိုလိုတာကဥပမာ30 frame per second ဆိုလို့ရှိရင်သူက the second မှာတပုံပုံ30ပေါ့ကျွန်တော်အဲ့လိုမျိုးအလွယ်နည်းကျွန်တော်တို့မှတ်လို့ရတယ်ပေါ့နော် frame per second ဆိုတာအဲ့ဒါကိုပြောတာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးထုတ်လို့ရတယ်ပေါ့နော်ကျွန်တော်တို့အခုကျွန်တော်ကဘာတွေရိုက်ခဲ့လဲဆိုတာတော့မသိဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒါကြောင့်ကျွန်တော်တို့ဒီ original exporting မှာကျွန်တော်ထုတ်လိုက်မယ်ဆိုတော့ကျွန်တော်ဒါ online မှာပြီးအောက်မှာကျွန်တော်တို့အမှန်လေးကိုနှိပ်လိုက်မယ် okay ဒါဆိုရင်တော့ကျွန်တော်တို့ဒါစ exporting စထုတ်နေပြီပေါ့နော်ဆိုတော့ကျွန်တော်တစ်ချက်စောင့်ကြည့်လိုက်မယ်ပေါ့โอเคဆိုတော့ပြီးတော့ပြီဆိုတော့ဒီမှာကသူ့ရဲ့ VN ရဲ့ဟာကိုကျွန်တော်တို့ဟို Facebook မှာ post တင်တယ်လို့ပေါ့နော်ကျွန်တော်အဲ့လိုမျိုးတင်မလားဆိုပြီးတော့သူကမေးတာဟုတ်တယ်ဆိုတော့ဒါမလိုအပ်ဘူးကျွန်တော်မတင်ပေါ့နော်ဆိုတော့ဒါကိုဟာကို save to album ပေါ့နော်ဆိုတော့အဲ့ကို album လေးကိုလုပ်မယ်ပြီးမှကိုအဆင်ပြေတဲ့ချိန်ကို YouTube ဖြစ်ဖြစ် Facebook ပဲဖြစ်နောက်မှကိုအဆင်ပြေတဲ့ချိန်တင်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့က save to album လုပ်လိုက်မယ်ဆိုတော့ဒါကတော့ဗီဒီယိုကဒီကျွန်တော်တို့ gallery ထဲမှာဝင်လာမယ်ပေါ့နော်ဆိုတော့အဲ့ဒါပြောရဖြစ်တယ် okay လောက်လိုက် okay ဆိုတော့အခုကျွန်တော်တို့ကြည့်လိုက်မယ်ဗီဒီယို album ထဲမှာကျွန်တော်တစ်ချက်ကြည့်လိုက်ဒါဖြစ်မှာတယ်okay အားလုံးပဲမိတာပါကျွန်တော်ကတော့ daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးကမျိုးပါနေပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကြတယ် professional filmmaker တယောက်လည်းဖြစ်ပါတယ် okay ဆိုတော့ရပြီပေါ့နော် okay ဒါကတော့ကျွန်တော်တို့ဒီကျွန်တော်တို့ပြီးသွားတဲ့ project ကိုကျွန်တော်တို့ export ဘယ်လိုထုတ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ရှင်းပြသွားလုပ်ပြသွားတာဖြစ်ပါတယ်